ဒီကဲဒီနေ့2012ခုဖေဖော်ဝါရီမတ်လဒီနေ့ဘယ်နေ့ဖြစ်တာ9ရက်ဖြစ်တာ ਈ เนาะဒီမှာပဋိစ္စသမုပ္ပါဒ်အကြောင်းနည်းနည်းပြောပဋိစ္စသမုပ္ပါဒ်သင်တန်းပေးတယ်ဆိုတာ ਨੇ တဲ့ပဋိစ္စသမုပ္ပါဒ် ਨੇ ပတ်သက်လို့နည်းနည်းပို့ပြီးတော့လေးလေးနည်းနည်းလေးသဘောပေါက်စေခြင်းနဲ့အကြောင်းအရာလေးတွေကိုဆွေးနွေးမဲ့သဘောလို့ဦးစင်ကအဲ့လိုအောင်မိတယ်။ဘာလို့လဲဆိုတော့ဆရာတော်တွေတော်တော်များများပြိဿသုံးပါသင်တန်းနေလဲပေးလာပြီဆိုတော့ဦးစင်နေလဲဒီပေးရတာလည်းပဲပြိဿသုံးပါအဝိဇ္ဇာပစ္စယကနေပြီးတော့12ခုတော့ရနေပြီမူလနဖျားတစ္ဆာနှစ်ခု4ခုလွှာအင်္ဂါ12ပါးဒါကြီးလည်းမရဘူးလားဆိုတော့ဟုတ်တယ်အဲ့တော့ဥစ္စရုကိုတွက်ကြည့်တာလေဗုဒ္ဓဘာသာကြီးကဗုဒ္ဓတရားတော်တွေကနှုတ်ဆောင်တရားတွေမဟုတ်ဘူးသယုတ်ဆောင်ရမယ်တရားတွေဗုဒ္ဓဟောတဲ့စကားတစ်ပိုက်တစ်ပိုက်ဟာကိုယ့်ဘဝတစ်ခုရဲ့ဇာညွန်းအဲ့ဒီဇာညွန်းနဲ့ကိုယ်ကိုယ်တိုင်ကလိုက်ပြီးတော့သယုတ်ဆောင်မှာဒါဒီ applying buddhism လက်တွေ့အသုံးချဗုဒ္ဓဘာသာဖြစ်မှာနှုတ်ဆောင်ရုံနဲ့မရဘူးလေတကယ်ယောဂတစ်ခုဆင်းတဲ့စားပြီးကိုရမယ်ယောဂတခုနော်အဲဆင်းနီကိုနှုတ်တဲ့ရွတ်နေုံနဲ့ဒီယောဂကမပြောက်ဘူးဥစ္စရုံကယောဂလည်းတော်တော်ထူပြီးဒီကိလေသာယောဂဟုတ်လားလူတိုင်းသိတယ်ဟုတ်လားဒီဟာတကယ့်ကိုတရားစီကအတွင်းစီဖြစ်နေသားကိုသားမှရှူစီလိုလိုလိမ့်စီလိုလိုလောက်နေတော့မရဘူးလို့အခုသာရှူတော့မရှူသေးဘူးဗျာခဲဆင်းနီကျက်ပြီးတော့ယောဂကင်းတော့မလားကျေနားဒီကြားနဲ့ဟိုပြာစေးမှတ်ပြီးတော့အိတ်ကတည်းကဆောင်းနေပေါ့ကွာဆောင်းနေစီးပွားပွဲတိုးတော့မလို့လို့လက်ပေပဲဖြိုးတော့မလို့လို့အဲ့ဒီတော့ဆိုတော့တခုခုကိုယ်သိထတာလေးဟာဘဝအတွက်ဘယ်လိုအသုံးချမလဲဥစဉ်မနစ်ကဆိုပထန်းကတော့နာမည်ကြီးရင်လို့ပါတကယ်တော့ဒီသစ္စာလေးပါတို့ပြိဿသုံးပါမက်ကင်ရှစ်ပါတို့ဟာရေးကြီးဆုံးပါပဲเนาะဒီနေ့ကျတော့ဥစဉ်ကဒီပရိသတ်သုံးပါးကြောင့်နည်းနည်းလေးသတိထားမိတာဥစဉ်ယန္တကသားပေါ့လေညီတယောက်ငယ်ငယ်ပါပဲ38နှစ်အရွယ်လောက်ဒါအိမ်မှာအမတန်အားကိုးရတယ်တပည့်သားလို့သူကလွတ်ခနဲ့ဆုံးသွားရောဗျာကာလဘောယောဂါဆိုတွေမဟုတ်ဘူးဒါပေမဲ့ရာသီတို့အပူတဲ့အေးမမြရတယ်မှာဒီသူကြောပြတ်တာပါပဲသူကထိုက်လျောက်အကူဟောတုံးခဲ့တာတော့ပါပါတယ်ပေါ့နော်အဲ့ဒါဘာပြောရမှန်းမသိဘူးစရာအိမ်မှာကိုဖုန်းကြီးကသူများတရားဟောနေပြီကိုယ့်အိမ်အပူကထာမှာသူပြန်ဖုန်းကြီးပြင့်များလို့ပြောလို့လဲမကဲငါလည်းဘာပြောရမလဲတခုခုတော့မှားနေပြီလို့အဲ့လိုစဉ်းစားရင်တညာလုံးအဲ့ဒါစဉ်းစားနောက်တစ်နေ့ငါတော့ဟောတော့ဟောရမှာပဲအဲ့ဒီကြာမှာသွားသိတာဟာတို့အမေပေါင်းမှားတာပဲလို့ဒီပြဿနာကနော်လောကမှာအမေပေါင်းမှားတယ်ပြဿနာကြားသေးဘူးတဲ့နော်ဦးစင်အဲ့ဒီကျမစဉ်းစားမိတယ်ဘာအမေပေါင်းမှားတာလဲဆိုတော့တို့ဗုဒ္ဓဘာသာတွေကကံသာလေအမိကံသာလေအဖကံပြုသည်များနှုရမယ်လို့ပြောတယ်ဒီကံဟာအမေဟုတ်ကဲ့လားအစ်စ်ဟုတ်ရလားတကယ်တော့ကံသာအမေစစ်ဖြစ်ခဲ့ရေငါညီအရွယ်လေးကောင်းတော့အမေရဲ့မသေးပြရစင်တယ်အောင်ဆိုတကယ်အမေသာဆိုရင်ဟမ်နင်ပေးထားတာကော်မီပြန်လို့မပြောဘူးသေကိုသေးရမလို့အမိတ်မရှာဘူးဒီကံကအဲ့လိုမရဘူးဗျာဆိုဒီရွယ်အထိနေဖို့ပေးထားတော့ဒီရွယ်ကိုနင်းနေလေးမှမတက်မကြဆုံးပြတ်ချက်ရှားရတာဒါကို့အကြိုက်မကြတော့မတက်မညာလို့ပြောတာပေါ့နော်သူ့ဘက်ကတော့အတော်မှန်ကံကြီးစုတင်မှုကောင်းတယ်လူပြေကယုံနေလို့အကြံဖန်လှုပ်ဖို့တော့မရဘူးသူအမှန်ကံကိုဆုံးပြတ်သွားတာပဲနော်ဒီလောက်ဆိုဒီလောက်ပဲအဲ့တော့ကံကအမေရင်မဟုတ်တော့ဘူးသူအမေပြောင်းမှဖြစ်မှာပဲဒီအမေဟာကံဆိုတဲ့အတိုင်းဘာနဲ့တူတော့ကံမစာအလုပ်ဆိုတဲ့ဟုတ်တယ်လုပ်ငန်းရှင်တော်တော်ဆန်တာပဲလို့เนาะဒီမှာလုပ်ငန်းရှင်လဲသူ့အလုပ်လုပ်ပေးနိုင်သူသူ့လက်ခွာကလည်းပေးတာပဲဗျာเนาะသူ့လည်းအလုပ်မလုပ်မပေးနိုင်ဘူးဆိုရင်သူ့ရှင်ကလည်းဘာမှဈေးစစ်လို့ကံကလည်းဒီတိုင်းပဲလို့เนาะသူ့ရှင်ပါပေးထားတော့နေခွင့်ရတယ်ပိဋကကုံပြီဆိုရင်တော့ဈေးစစ်လို့ကိုမရတော့ဒါအမေမဟုတ်ဘူးကံဆိုတာအလုရှင်ပဲဖြစ်မယ်အ
အမေရစစ်ကိုကျလို့ရှာမှာဖြစ်မှာအဲ့လိုဒီနေဥစဉ်ပရိသတ်သုံးဘက်ကိုသင်စားမိတာဒါပေမဲ့အခုဒီရောက်တော့နေကင်းကလည်းပြန်စဉ်းစားရတယ်ဟိုဈေးဝယ်တာခက်ရက်ကလေးနဲ့ဝယ်တော့ဟာတို့ဘာတွေကကံဆိုတာအတိတ်ကံဆိုတာလက်ဆက်သက်တော့ခရက်ရက်ကပဲလို့နော်ကိုတိတ်ကထည့်ထားတယ်အတိုင်းပဲအချိန်နဲ့အများတန်းပွတ်ဆွဲနေတာဟုတ်နော်အဲ့ဒီကကုံသွားပြီကုံသွားပြီမင်းလူပြေနေဖို့အသက်50နေခွင့်ရတဲ့ပုဂ္ဂိုလ်က45နှစ်တည်တည်တိုက်စားသွားပြီမင်းနောက်ထပ်5နှစ်ပဲ5နှစ်ဆိုတော့သူကတော့စက္ကန့်နဲ့ပြလာတာပေါ့နော်စက္ကန့်နဲ့ပြလာပါတယ်တခါလေဒီဥစဉ်တို့ဆိုမှတော်တော်စက္ကန့်ကပြနေပါပြီဒူးကလည်းမဟုတ်ချင်တော့ဘူးမင်းပေးထားတဲ့ထည့်ထားတဲ့ဟာတော်တော်ကုန်ကန်နေနေပြီနော်ဆိုပြီးတော့ပြတာအဲ့အပြင်မှာခရက်ဒစ်ကကတော့သူအချက်ပြလာရင်ထပ်ဖြည့်ရင်ရတယ်ပေါ့ဗျာဘဝခရက်ဒစ်ကလည်းနည်းနည်းပါးပါးတော့ဖြည့်လို့ရပါတယ်နော်နေမကောင်းထိုင်မသာလေးပါလေးပြတယ်ဆိုရင်သူစက္ကန့်ပြလာတယ်ဆိုရင်ပြေးလေးလို့လို့ပါလို့လို့နဲ့ဒါလည်းစိတ်ပြေလည်းပြပါပဲတကယ်သတ်မှတ်တဲ့အချိန်ရောက်ရင်တော့သေကိုသေရမှာပဲဆိုတော့ဟာကံပြုသည်များကံသာလေးအမိကံသာလေးအဖဆိုတော့လည်းမဟုတ်ဘူးမိဘမဆန်ဘူးကံဟာနော်အလုတ်ရှင်တော်ဆန်တယ်ကံပြုတ်သည်များနူးရမှာပဲဆိုတာလေဥစဉ်ကအခုကျတော့ကိုကိုထင်းကအသက်60 90တက်ရောက်လာပြီဆိုတော့ဟာငါကံပြုတ်လို့တော့နုမလာဝေးလို့ရင့်ရောယိုယွင်းလာတာကုဒူးတွေလည်းအရင်လိုမဟုတ်တော့ဘူးမျက်လုံးလည်းအရင်လိုမဟုတ်တော့တခုမှနုမလာဘူးအကုန်လုံးကဘာဖြစ်တော့ရင့်သွားတာဟာကံဟာတို့ဗုဒ္ဓဘာသာတွေပုံယုံနေသလားယုံကြည်တိုက်တော့ယုံတော့ယုံကြည်တိုက်တယ်ဗျဘာတော့ तू မှန်တာပိုင်းလုံးလို့တွတ်တော့အာကိုတိုက်တာမဟုတ်တာတော့သိကြတယ်ယုံကြည်ယုံမဲ့ယုံကြည်တိုက်တယ်အာကိုလို့တော့မရဘူးသူ့ယုံပြီးတော့ပုံအော့ထားရင်တော့ကံပြုတ်သည်များမနှုတ်ဘူးနောက်ဆုံးဘာဖြစ်အောင်တော့ရင်းရမှာရင်တော့ရင်းရကနေပြီးတော့ယိုယွင်းယိုယွင်းရကနေပြီးတော့ပျက်စီးရမှာမပျက်စီးခင်တို့အမေပြောင်းညဆိုအဲ့လိုစဉ်းစားရင်ဆိုရင်ပရိသတ်သုံးပါးကိုစဉ်းစားကြည့်တာဟုတ်တယ်သူဗုဒ္ဓဘာသာပြောတယ်လို့အဓိကရွှေတန်းကကံကိုမိခင်ရင်ထင်မိတာပေါ့နော်ပို့ပြီးတော့ဆိုတာကံနဲ့အကြောင်းမကွဲမှုပဲလို့အဲ့လိုစဉ်းစားမိရင်နော်လူတယောက်ဟလာတခုခုအလောကန်ဒီအစင်မပြေဘူးဟလာရွှေကြီးချက်တွေအမျိုးမျိုးဟလာအစင်မပြေမှုတွေနဲ့အမျိုးမျိုးနဲ့ကြောင်မူစဉ်သူခမရကံမကောင်းအကြောင်းမလာဘူးလို့ပြောတော့ကံနဲ့အကြောင်းကအတူတူပဲကံမကောင်းလို့အကြောင်းမလာဘူးဆိုရင်ဒါပေမဲ့ကံကောင်းရင်ကောအကြောင်းလာပလားလို့အဲ့လိုလေတွေးလိုက်တော့ဥစဉ်ကတွေးစေချင်တာဥစဉ်တို့ဘုရားပါတယ်နော်ဘာလို့ဆိုတော့အခုဥစဉ်တို့အလုံးဟာလူပြည်မှာဖြစ်တာနော်လူပြည်မှာလူဖြစ်တာအဲ့ဒါကိုအဘိမာစံတတ်မှတ်တော့တာသူ့ကိုသူကတိဘုံလို့ခေါ်တာနော်သူကတိဘုရားသူကောင်းသောကံကောင်းသောကုသိုလ်ကံနေရှိထားလို့ပြုခဲ့ထားလို့ဂတိဖြစ်ရတာရောက်ရတာဘုံဆိုတာကကုသိုလ်ကံကြောင့်ဖြစ်ရတဲ့ဘဝဒီသူကတိလူဘဝဆိုတာနော်အဲ့ဆိုတော့လူပြေရောက်သူမှသမျှကံမကောင်းဘူးလားဆိုရင်ကောင်းတယ်ကံကောင်းမှကံကောင်းဆိုတာကုသိုလ်ကံရှိမှကိုလူပြေရောက်ရတာပဲဒါဖြင့်ဥစ္စတော်ပါဝင်အကုန်လုံးပေါ့ဗျာကျလို့ကိုကံကောင်းတို့မကံကောင်းတို့ခင်ဗျားတို့ဘယ်များဥတည်နေတုံးလို့မေးမယ်ဆိုရင်တော့ဒီကံကောင်းကြီးကတော့သိနေကြကောင်းတာဖြစ်ဘူးတဖြည်းဘယ်ဥတည်နေတော့သေဘက်ဘက်ကိုဥတည်ဟာကံလည်းကောင်းသေးတယ်ကံကောင်းလို့လည်းဖြစ်လာသေးတယ်သေခြင်းနဲ့ဇက်ပေါင်းရအောင်မယ်ဆိုရင်ဟာဇက်ပေါင်းကြတော့မကောင်းဘူးမကောင်းဝင်နေပေါ့ဗျာရှေ့လူကြီးတွေကဒီသေခြင်းဆိုတဲ့ဇက်ပေါင်းကကိုအတုပါလို့ကိုပြောတာနော်အတုပါဒမတင့်တယ်မလှပအကြည်တန်အယုတ်ဆိုးပြက်တည်ရတုံးနဲ့အဖြစ်မျိုးကြီးလို့ပြောတာလူတိုင်းလည်းအဲ့လိုပဲခံယူတာပါပဲเนาะတေးရမှာမို့လို့ပြက်တည်ရရှိလိုက်လေလို့ဘယ်သူမှမရှိသေးပါဘူးเนาะအခုချိန်ထိမရှိသေးဘူးတေးရတာပြက်တည်ရရှိပြီလို့ပြောနိုင်ပြီဆိုရင်လည်းသာနာရမပြုတ်ဝဲကိစ္စကျင့်ဝဲကိစ္စပြီးသွားပြီအဲ့လိုပုံကိုယ်လည်းရှိပါလေဘုရားတို့ရဟန္တာတို့ဆိုရင်တော့နေတာလည်းပြက်တည်ရှိပါတယ်သေတာလည်းကျေသေးရေနောက်ဆုံးမွှေ့လိုက်လို့ကြံတဲ့ပြာကလည်းကျက်သေးရှိတာပဲအခုတော့ကျွတ်တော့နေရတာလည်းသိကျက်သေးမရှိဘူးဗျာနော်သေရတာကလည်းပုတ်ပွားပြီးတော့မလွဲတာလို့ပုတ်ရတဲ့လူတိုင်းနှာခေါင်းရှုပ်ရင်တော့သိကျက်သေး
မရှိဘူးကျန်တဲ့ရိုးကလည်းဘာအသုံးကြအောင်ဆိုတော့ဘာမှအသုံးမကြတဲ့ပြင်လူရိုးကဒီတခါတခါတွက်ကြည့်တယ်အသက်ရှင်တော့တန်မိုးရှိတဲ့လူတွေသေချာရင်တန်မိုးတယ်မဲ့တာကိုလို့လူနဲ့တိရစ္ဆာန်နဲ့ဆိုရင်လူကအသက်ရှင်တော့မှတန်မိုးရှိတယ်တိရစ္ဆာန်ကြီးလကားလို့ပြောတာသေပြီဆိုတော့နွားသေးတာရောင်းလို့ရတာဟေးလူတွေကရောင်းလို့တယ်ပြီးတော့မရတယ်လို့ပဲနွားရိုးကခွင့်ကျင်းလို့ရတယ်လူရိုးကဘာမှလို့လို့လဲမရဘူးเนาะဒီမန်ဒါမှစကြဝဠာဘုဒ္ဓတော်ပြောမယ်ဥစဉ်ကအဲ့လိုပြောတာကိုနွားသေးကြက်သေးရောင်းလို့ရတယ်ကွာလို့လူသေးရင်ဘာမှရောင်းလို့မရဘူးအဲ့တော့ရှင်သုံးတန်ဖိုးကြီးတဲ့လူတွေကရှင်သုံးသုံးသေးရင်အသုံးမကျတယ်မဟုတ်ဘူးဘာတန်ဖိုးမှကိုမရဘူးအဲ့လိုပြောတာဆိုတော့အဲ့ဒီဒေတာတစ်ခုရောက်တယ်ဗျာရှင်ပြဒီမှာတော့မဟုတ်ဘူးတဲ့လူတွေရဲ့တန်ဖိုးကနွားတွေရဲ့တန်ဖိုးတဲ့ဈေးကြီးတယ်တဲ့ကြားဘူးလားကြားဘူးတကယ်နော်နွားတွေတကောင်ရောင်းရရောင်းလိုက်ရလားဗျာတဲ့ပိတ်တာချင်းတို့အတွက်မှာလင်္ကာတောင်းဆိုအလွန်ဆုံးတယ်ဒီလိုရမှာလူတွေကတဲ့ကြောင်ကောင်းကောင်းရဲစခန်းနဲ့ဝေးဝေးဆိုရင်လူတွေတလောင်းကိုအောက်ထစ်30 30သိန်းဈေးရှိတာနော်ဘာလို့ဆိုတော့ခုနှစ်ရက်လုံးလုံးဖဲပိုကြင်ခါကြီးလို့ဖဲတိုင်းကဝယ်ရတယ်မသားဘူးကန်တိုက်တော့အဲ့ဒါကြောင်းကောင်းကောင်းပါဆိုလို့ရှိရင်အဲ့ဒါကစားသမားလည်းပေါ်တယ်ရာသီကလည်းစပားပေါ်ချိန်ပဲပေါ်ချိန်ဆိုရင်မသားတလောင်း30သိန်းအောက်ထစ်ရှိတယ်ဗျာနော်ရဲစခန်းနဲ့နီးရင်တော့2သိန်း3သိန်းပဲတယ်နော်3ရက်လောက်တည်းပို့ပြီးတော့အော်အော်တောင်းတဲ့ကြီးမခံနိုင်လို့တော့နော်အဲ့ဒီမှာတော့ရှိတာပေါ့ဒါမှတနည်းအားရပါပဲအများသောအားဖြင့်တော့သုံးလို့တော့မရတော့အတုပါဇသိမလှသောဇသိချင်းအဲ့အဲ့မလှသောဇသိချင်းဟာကံကောင်းခြင်းကံဆိုးခြင်း ਨੇ ဘယ်လိုမှကိုမဆိုင်တာသိကြတာပဲเนาะဥစ္စာဘာလို့လဲဆိုတော့ကံကောင်းလို့လွတ်ပြေးရတာဒီအတုပါကြီး ਨੇ ပဲဇသိဦးမှာပဲကိုယ့်တဲ့ကံကောင်းလို့နတ်ပြေးရောက်တဲ့ပုဂ္ဂိုလ်တွေလဲဒီအတုပါဇသိငါတော့လှကိုမလှဘူးဆိုရင်အဲ့ဒါစဉ်းစားစရာရှိလာပြီကံကောင်းတိုင်းအကြောင်းမလှဘူးအဲ့ဒီနောက်ဆုံးအကျိုးကိုမလှတဲ့အကျိုးကြီးကိုဖြစ်စေအဲ့မလှတဲ့အကျိုးကိုဖြစ်စေတဲ့အခြေခံကြောင့်တရားဟာလှကိုမလှဘူးအဲ့ဒါပါလဲလို့ရှာတဲ့ခါကျတော့ပရိစ္ဆန်သုံးပုံမှာတွားပြီးတော့တွေ့တာပေါ့နော်အဲ့ကံဆိုတာကိုဒီမှာဉာဏ်နဲ့အင်္ဂါရတ္တိရပြီးသားမပြောတော့ဘူးနော်ကံဆိုတာကိုပရိစ္ဆန်သုံးပုံမှာသင်္ခါရလို့ခေါ်တယ်နော်သင်္ခါရဆိုတာမြန်မာလိုတော့အလုတ်လုတ်တာပါပဲကောင်းတာလုပ်ရင်ကောင်းတဲ့သင်္ခါရအရင်စကားနဲ့ပြောရင်ကောင်းတဲ့ကံပေါ့မကောင်းတာလုပ်ရင်မကောင်းတဲ့သင်္ခါရမကောင်းတဲ့ကံပေါ့ပရိသတ်သုံးပုံမှာတော့အရာထဲမှာကုသိုလ်အကုသိုလ်လို့သုံးတယ်ပရိသတ်သုံးပုံမှာပုံညာအပုံညာလို့သုံးတယ်အထုထုပဲနော်ဆိုတော့ဘဝတစ်ခုဟာကံနဲ့စခဲ့တာမဟုတ်ဘူးတရဝရရဲ့တန္တရာခီးဟာကံကစခဲ့တာမဟုတ်ဘူးကံရှင်မှာပါတွေ့တယ်စင်အဝိဇ္ဇာအတုပစတာအဝိဇ္ဇာကစလို့ဒီပရိစ္ဆေသုံးပါးနဲ့လိုက်ရှာကြည့်မှာနောက်ဆုံးမှာဘာလို့ဇရာမရဏနဲ့ဩဝါသေရတာအဲ့ဒါဩဝါသေရခြင်းရဲ့အခြေခံအကြဆုံးအကြောင်းဟာကံလို့ခေါ်တဲ့သင်္ခါရမဟုတ်ဘူးဗာလဲအဝိဇ္ဇာသူသားလည်းအခြေခံအဲ့ဒါအဝိဇ္ဇာဆိုတာဘာလဲလို့အားလုံးသိတာပဲနော်အဝိဇ္ဇာဆိုတာဘာလို့သစ္စာ၄ပါးမသိဘူးကျတော့အရာစကားနဲ့ပြောမယ်ဆိုရင်အဝိဇ္ဇာဆိုတာမှန်တာကိုမသိတာဗျမှန်တာကိုတော့မသိတာမှန်တာကလည်းပြန်အကုန်သိတယ်နော်သူကက်ကတ်တက်လေးကြားနာပါတော့မှန်တာလေးတစ်ခုပဲမှန်တာကလွဲလို့တော့အကုန်ကိုသိလွန်းလင်တို့ကိုဗျာဒီသိလွန်းတဲ့လူတွေနဲ့ပေါင်းရမှာကိုကြောင်းတယ်အင်္ဂလိပ်စာလေးသင်မလို့တာအင်္ဂလိပ်လူများသိသိလွန်းတော့သူတို့သိတာတွေအကုန်လုံးစီရင်လောက်ထားတဲ့ dictionary ကြည့်ရတဲ့လန့်ဖြားကုန်တယ်နော်ဘာသာစကားတစ်ခုတစ်ခုမှာရှိတဲ့ dictionary တိုင်းဟာအဲ့ဒီလူမျိုးတွေသိနေတယ်အသိစရင်ပဲအဥပ္ပကောင်အဲ့ဒါမှန်တာမပါဘူးမှတ်ထားတာတွေပဲပါတယ်နော်မှန်တာကတော့မပါဘူးဘာပါစေမှတ်ထားတာတွေပါတယ်တိုးတိုးအရက်ထဲမှာတော့ဒီစကားတွေပြောတာလင်ရမကြလို့သူ့နယ်မှာတော့ तू သစ္စာပဲသုံးဖို့ဒီသစ္စာခေါ်တာနော်သူ့နယ်မှာတော့ तू ဟာသစ္စာဖြစ်နေပဲသတင်းမှန် truth ဆိုပြီးတော့ဒါမှလုံနေရတယ်เนาะပမာယူမနဲ့ခေတ်ဆန်းတယ်သတင်းနာမှန်တာအတင်းမဟုတ်လို့သတင်းမှန်တာအမှန်တရားတော့မဟုတ်ဘူးတကယ်လည်းမမှန်ဘူးเนาะ
အဲ့ဒီတကယ်မှန်တာလေးကလည်းလို့ကျန်တာကျတော့အကုန်လုံးကိုသိတယ်ကျတော့ဘယ်လိုဖြစ်ကုန်လို့ဆိုလူတွေကပြောင်းပြန်ပြီးဖြစ်ကုန်မှန်တာကတော့မသိဘူးမှန်တာကလည်းကုန်လုံးကျတော့သိတယ်ဆိုတော့မှန်တာနဲ့မမှန်တာတွေပြောင်းပြန်ဖြစ်ကုန်တာတဲ့အဲ့ဒါကိုဖះကတော့ဘယ်တော့ပြောင်းပြန်ဖြစ်ကုန်လို့ဆိုတော့အနိစ္စဆိုတဲ့တကယ်သဘောမှန်ကြီးကိုနေစာလို့သူကသိနေပြန်ရောတဲ့အဲ့ဒါဒုက္ခဆိုတ
ne nga sai ne lo ti ni pyan yo de a la yi ma na ti da de mho bu tin mat ni da de pinya mho bu tinya lo kho de no ba lo kho le pinya a tin mat a la wisdom di pinya go myet kwe pyu pi yo tinya go a go de no tinya go a go so pinya ne san jin bu pyu lo tin mat de tu tin da ri ya le a man le mho bu so ma ri be no a la wisdom so a tin ma a myin ma a lo dat de tbo long long ma myin na mho bu no a wisdom so da paing paing mhaung me ni de nya tan kaung la kwe nya tan kaung a mhaung ji lo lo ngai dong ja bu la mho bu a wisdom ye tbo ga myu mhaung ne du de no ko so nyin ye tit san ti chin go u sin na taw ha di lu di sa di ti chin sa ye lu a door started the Lubana, a wizard at the Bogu, too. No? Eugene Win Ninjaga, Cindy Ne, Tinga, Yung Man Luessa, Mamma Wizard, Pomigwe. A wizard's name, Mamma Baro, Mune, Suezo, Little Baba, Manelina, Lazuin, Guzuin, the young Navy, the highway you dwine, Bodida, no money as also, Yuma was a Mune. Mammy and Mulas and Topshade. Lurain, Dwalo, Yare, at a doom, Mian Munaz, Miene, Mian the Lazarina, Mazayebu, Gane, Dwale, Shisako, Mamango, Mamayebu, but a Sinsin Lenele, Mamiemu, Mamianale, Mo, a waste of eight, a yard here, what a Nadi, Nadi, Subdo, do that to Ludi, Lolo, Yare, the Gay Divlalo made a cajero, Pama, Madibiamu, Eloption at the bow, a waste. Dame, a wizangale. A little less I made that time. They look at him, they lulu, jadaludi. A moment coming, now gonna be a mohodio, jow don't be through. A wizangale, a lambe. To jow don't be like a moment camu. Do a less ambulade. Mamierao, Mierre Lotian, Siego, Chana Lotian, Goma by Nago, but a little less ambulance, see, I dreamed me in a bit. Yadema, Lumoma Camu, Noza Lumomu. Ado a good Antuga, Mohotago. A whole tin like tin on Lesambile de Cajero. Do ya lay young Adam Boutala, but Denna, Lugine. Go by Neswin, Luginabo, Mian Deswin, Luginabo, Chanaswin, Luginabo, Edima, Bangan, Danto Camel, Lumaga, Denna's with a Bolara. Do Lugin, Jin Lo, Luginamo. Always I got less up below. A man dying at the messing, Bello Jingam, no? The car can jump with a guy. Lanji, ain't got a wine, same as you and you are near enough. The little man, I thought I'd dig in. A shame carol of pointing look by here. No, no, to the little man, Zora, dig a yellow, good or Lolo Yala. Then I'll help you, ma. The little man saw that Zora dig in, you know. Maloja ma wu gura awiza lezan haro. Talo, madi wu de pibe diyan diwa wu dwa le wu du digo, madi lo lojinabe. Anika sobe. Ada lojinetra lobago, awiza, goza pin a mui bleda. Yatema luzo and papironsu. Tilu to loba jidelu. Tilu with the man loba the man. A loba jidago, a pim jena, no? Adi loba jia. Let that always out, you go. Mammy move, always out record, more hard record. More did you jank, a bimmy you remove. To the county and down, doing it enough. Pama, Malochi, Mustabi, Caratani, but may,
तू तो कौन जी भाई तू बोलो बिया नहीं नहीं भाई मैं बिया मैं बिया शाबू लो बिया तू तो कौन सी है ना तू खाई रे अच्छा वही था बल्ला लूरे जा रहे सुन ना तू को जा लोबा जी रे कौन सी ठी ठी ये डॉन शालू मिला हो तू ये डॉन कौन ट्वीट करने का दे मैं लू ने बिया में तो लोबा को मूंग खा खाई ना ना लोबा ने फाबेट वाला सी चलो न्यादा कली का जादू भी अब जो दो दाग रहा जंगल में लोबा लो लो के ना मैं चाहिए था शाह मैं चाहिए मधुर भूसे ओके आ ले मैं तू शाम रही हूँ मैं मचाई था आ ले मैं चाहिए भूसे बापियों नो दो दाग था भी रहा पिछड़ा मा ऐसा तू वाले तो ही भी लो लो था मैं दो दाग लोबा लो लो मैं यहाँ में जंग लोबा तो सूरा जा नो कर तंत्र ढोका आलू है लेते हैं सब जी लोबा भी अभी बियो ना नो लोबा भी का जो है साला जो भी लोजिन लो लोजिन आम हो मधी लो लोजिन ना तो का था तो मंदी के ये गुड गाई दे सही ठीक है नी नी लोबा जा नो तो का था तो मंदी के ये तो का था लो मंदी है ढगाई नहीं अलग अलग जो जो आये ढगमाई नहीं अलग ठोल है तो लो मंदी का ये निन्नो लो बालो योजन जोले में ना पार्वे ले रहे थे लो मां मदी रा बदुले वहीं ठीक है शिकान चाऊ में ना वहीं जाकर ले जाने दे रटना का पाइंगाने डालो कां लुजो लो बिलो पार्वे ना लुजने अलग पियो ना लुजना बालो मले लुजनो โอ้โลจีนโนโลจีนโนเสียซวงอยู่รุมยาตัวโลจีนมีบาลงมามันไม่ดีโลจีนยาอ่อนชาราเนาะโลจีนมาแล้วลูลอกายตะแกท้องจางก็บาแล้วเอ้ยติงคาระซะอะล่ะยาอ่อนชาราบาแล้วล่ะยาอ่อนชาราอลุลุเตเลยก็เลยเนี่ยแต่มาลูเรลุลุเนี่ยซะบาเลยซะยาอ่อนชานะบาลุยาอ่อนชานะซิโลจีนลุชา ตลอดเลยเสียเนาะดาดาปริศนาตรงบาพยาฮ้อดาตะแกฮู้ดาเว้ลูกโดนนี่ใต้บาลุดตังคาระตังคาระซะอลุลุเนี่ยอลุเปียดาเนาะเออบาลุลุดาลุซิโลจินลุโหดติอาชีกันบาลุลุจินน้อซิอวิสสาไม่ติลุบาลุเปียมาเนาะเออเอออวิสสาเนี่ยตะนาอเยจีซงอาชีกันอจองเตียบะตุนเนี่ยบะลุอวิสสาเนี่ยตุจ่องจุโลนอซงมาเตจีนเนี่ยซะตึงย่าดา เตียนสู่เเละมะละมะปะสะตีนยาจีนเยอาชีกันอาจองกาอวิสสาเนตะมะละโตอาจองสู่ไอ้เตียเวปะตุเลอวิสสาเนตะอะดิอวิสสาเนตะนามะเปียงเตยเตยเมียอาจองมะละอะดิอาจองมะละเยมิใจตะลอกกั่นกองกั่นเมกองเมอาจองกาอาจองมะละเนาะบาเพิ่นเนาะเตียเมกั่นกองเลเตียเมมิตามันลุพี่อุ่นเดนับผิดเดที่กั่นกองเลเตียเม ไอ้เจ้าปู่พี่รอกันนี่ก้าวอยู่ซะแล้วเปญมาขึ้นเลยผิดจินตราผิดพี่เนาะเต็มเลยบะบิโลเลยแม้มาอาจารย์มะหล่าหมูซะเลยมัดตันสิเลยเนาะสู้อาจารย์มะหล่าอยู่มั้ยกันจ้ะรอติงกาละก้วยตัวเลยบะลุก้วยล่ะติงกาละซะชาราติงกาละซะบะลุชาราโลจินเนาะชาชาเนี่ยขั้นจ้ะรอเลยอุซุนโนประมาณสกาตองสิเลยเปียบะดูเตเต เมเตมาพี่ยองาโลจินางายะพุงาโลจินายะเองาตั่วตั่วสิไก่ยินพี่ยอสุบิ้วชาดาเลยสิเดอะจะบาผิดล่ะเนาะมัตติยาชาจินบาผิดเลยมัตติยาชาจินบ่เปียบริษัทตมุตมุบกะวาระเนี่ยเปียวมาสุเอ้าอัปปุญญาตะบีติงคาระโลขอเดซาโลญมาโลดมัตติยาชาจิน အများသိနေတာဆိုရင်အဲ့ပဲအကုသိုလ်ကံကျွလွန်မိတယ်ဒါပေမဲ့ဘာဖြစ်လို့အကုသိုလ်ကံကျွလွန်မိတယ်လဲလို့မေးလူချင်းလို့ပဲเนาะလောကမှာကောင်းတာလုပ်တဲ့လူလဲလူချင်းနဲ့ဆိုတာကိုကြိုက်တာရမယ်ထင်လို့ပဲเนาะအဲ့ကြောင့်အဲ့ဒီဒီနယ်ကြည့်မယ်ဆိုရင်လောကမှာကိုယ့်ဟာကိုယ်ကြည့်ရင်တော့မကောင်းတာလုပ်တဲ့လူတယောက်မှမရှိဘူးလူတွေဟာကောင်းတာကို လုံးနေကြတာကောင်းလို့ကိုလုံးနေကြပါအရက်တောက်တဲ့လူမင်းဘာဖြစ်လို့တတ်တာတော့စေကောင်းတယ်အဲ့ကသူကသူတော့ကောင်းနေတာเนาะအကျိုးပေးကောင်းတာမကောင်းတာဒါကတော့ဆရာဝန်တွေဘာတွေမှသိမယ်ခေတ္တသူ့အလုပ်မဟုတ်ဘူးเนาะအခုလည်းပဲတည့်ရ
Now so Jubi come along at the yarn in the Sumjama. No, no, they're lonely, Lunaha Babino. Gong lo, Golojina, Golo Babi Matinoji, Lonabe, Dodo, 8 yame, Dumiago, Tigai, Ninazi Mubanabi, see? Do you love Mujiha? Logan saw Yamu Tengaraji, Babino? I go Yabi Dengara, I go do Gan of your body. The Jujaro, a jam in Bududa, Italia. ရှိတာပေါ့ဗျာသူတော်ကောင်းမိကောင်းပါကောင်းဆရာသမားကောင်းပတ်ဝန်းကျင်မှာဖြစ်ရရင်တာနာဘကာလမှာဖြစ်စီတဲ့အခြေခံဘုဒ္ဓတာရှိရတယ်အခြေခံဘုဒ္ဓတာဆိုတာဟိုကြောင့်ဒီကြောင့်အင်တာနက်ကြောင့်နေပါလေပြောတာမဟုတ်ဘူးတဲ့ဖေဟာကကမ္မတက္ကတာတမာတိတိကံနဲ့ကံဤကျိုးကိုယုံကြည်ရကောင်းမှန်သိလာတဲ့ဘုဒ္ဓတာလေးရှိလာတယ်နော်ကံနဲ့ကံဤကျိုးကိုယုံကြည်တတ်တဲ့ အဲ့ဒီလောက်အတိလေးအခြေခံအတိလေးဘုဒ္ဓရာလေးရှိလာတော့သူလည်းလိုချင်တာပဲလိုချင်တော့ရှာမှာပဲရှာတယ်ဆိုတော့ကလိုချင်နေဆိုတော့ကလူဟာကောင်းတာကိုလိုချင်လားမကောင်းတာကိုလိုချင်လားဆိုတော့ကောင်းတာကိုမှလိုချင်မှာပဲလောဘပဲအဲ့တော့သူကရှာမယ်ဆိုရင်ကောင်းတာကိုရှာမယ်သို့တော်သူကကောင်းတာဆိုတဲ့ဒီတရားဟာသူ့ဘုဒ္ဓရာယာ ကောင်းသောကုသိုလ်ကံကပြေးမှာဟုတ်လားရေရှိအပိုင်ရခွင့်ရှိမယ်မကောင်းတဲ့ကံတွေနဲ့ရယူမယ်ဆိုရင်တော့ခိတ္တခဏရပြီမယ်ပြန်ဆက်ရတဲ့ကံမှာအမတန်အတိုးကြီးတယ်ဆိုတာသိတယ်နော်ဦးဇင်းဘုရားဘာသာဝင်တွေလည်းမသိဘူးလားသိပါတယ်ဒီကံကိုသစ္စာဖောက်ရင်ကံကြွေးတင်နေခေါ်တာနော်ကံကို သစ္စာဖောက်ရင်ကံကြွေးတင်တယ်မတရားဖြင့်မတရားသာလုပ်လို့တော့မရဘူးလို့တော့မထင်လားရတယ်ကိုမြတ်မြတ်မတရားသာလုပ်တော့ချမ်းသာနေတဲ့လူတွေရောမရှိဘူးလားရှိပါရှိတယ်တော်တော်ကံကြွေးကိုမသိလို့ဦးဇင်းတို့ဖခင်လက်တက်ကဆိုတင်ရှားပဲအဇတတမင်းကြီးဆိုတာအဖေကိုတတ်လိုက်တာပဲသူတည်းဆိုရလူမရှိဘူးအဖေကိုတတ်တဲ့တည်းဘာရလဲထင်းနှံစီစဉ်ကိုရလိုက်တာမရဘူးလားဆိုရင်ရတာပဲမတရားသာလုပ်ရင်လည်းရတာပဲ တော်တော်ကံကိုတစ္ဆာဖောက်ပြီးတော့ရတယ်ကောင်းကျိုးဆိုတာကောင်းတဲ့ကံနဲ့ရမှာသူကဘာနဲ့ရယူလို့မကောင်းတဲ့ကံနဲ့ရယူတယ်ဆိုရင်ခေတ်စကားနဲ့ပြောရင်ကံကိုတစ္ဆာဖောက်ပြီးတော့ဒီကောင်းကျိုးကိုယူတာအဲ့တော့ကံကျွေးပြန်ဆရတယ်ဘာလို့ဒီဆရမလဲဆိုရင်သူကဘုရားသာတော်နဲ့ကြုံပြီးတော့သတိရပေမဲ့အနေဆုံးအနှစ်6တောင်းလောကဂုံကြီးရဲ့မှာခံပြီးတော့ဆက်ရမယ်လို့ပြောတာဒါ အမတန်ကံကောင်းဟိုတရားတွေ့လို့နော်တော်တော်ကြီးကိုပြစုတ်ပါမှာကျွေးဆက်သွားနိုင်လို့မဟုတ်ဘူးဆိုလို့ရှိရင်အဝစီတီကြံနေရပြီးတော့ဆက်ရတာပဲအဲ့လိုသိတယ်အဲ့တော့သူကတော့လူချင်းတို့ရှာတယ်ရှာတော်လဲသူကြိုးကိုကြိုးမြတ်တာစွာရှာတယ်မကောင်းဘူးရှောင်းကောင်းမှုဆောင်ဆိုတဲ့စည်းကမ်းနဲ့ညီရှာတယ် ဖြူအောင်စိတ်ကိုထားအောင်တာနာဘမှာစဉ်းစားကိုမစဉ်းစားတတ်ခဲ့ဘူးဖြူအောင်စိတ်ကိုထားတာနာအတွင်းကြမှာရောက်တာသို့သောတာနာဘမှာပါရှိလို့မကောင်းမှုရှောင်းကောင်းမှုဆောင်းလောက်တော့ရတယ်ဘာလို့လဲကမ္မတက္ကတာတမ္မတိတိထွန်းကားတယ်မကောင်းသောကံဒီမကောင်းကျိုးကိုပေးတတ်တယ်ကောင်းသောကံကမှာကောင်းကျိုးကိုပေးမယ်လို့ဒီအတိလေးရှိတဲ့အတွက်တဲ့ဘာဖြစ်လာလဲမကောင်းမှုကို ဆောင်တဲ့အမှုကိုပြုတယ်။မကောင်းမှုရှောင်ကောင်းမှုဆောင်ရရှာတယ်။နော်။အဲ့ဒါရှာတာပဲ။ရှာတာဟုသူများပါလဲ။သင်္ခါရပဲ။ဒါမဲ့သူကမတရားမှုမပါတဲ့အတွက်တရားသောသင်္ခါရခေါ်တာပေါ့နော်။မသင်္ခါရနော်။တရားသောသင်္ခါရဆိုတော့ပရိစ္ဆေသဘောမှလို့ပြောမယ်ဆိုရင်ပုံညာပြီးသင်္ခါရဟိုအများနာလာတယ်ပြောမယ်ဆိုကုသိုလ်ကံတွေဖြစ်လာတယ်။ တော်တော်အဲ့ဒီကုသိုလ်ကံပြုရလို့ကမင်းဘာဖြစ်လို့ကုသိုလ်ပြုရလဲဆိုရင်တော့လူကျင်လို့ပဲမလဲလူကျင်လို့ဆိုတာမကင်းသေးသေးများတော့အကြောင်းတရားချင်းကမထူးကံကျင်းတော့ထူတာပြီအကုသိုလ်ကံနဲ့ကုသိုလ်ကံကံကျင်းတာထူတာအကြောင်းချင်းကမထူးဘူးလှတဲ့အကြောင်းလားမလှတဲ့အကြောင်းလားမလှတဲ့အကြောင်းကပြောင်းကိုပြောင်းဘူးကံကျင်းတော့ထူလာတယ်အဲ့တော့အဲ့ဒီကံ ကုသိုလ်ကံဖြစ်တဲ့နဲ့အဲ့ဒီကံမှာဘလို့အမည်ဆိုးတစ်ခုထပ်တိုးလာလေဆိုတော့
ဒီအဝိဇ္ဇာနော်ဗါလဲအဝိဇ္ဇာသူကတော့ဆရာကြီးပဲလူမုံမခံဘူးအဲသူငှားထားတယ်သူကိုယ်စားဘူးသူလဲဒဏ္ဍာအဝိဇ္ဇာတဏ္ဍာအကြောင်းမလှမှုကြီးနှစ်ခုတော့ဗါလဲနော်အဲ့ဒီနှစ်ခုကိုပါပြောလဲဆိုတော့အပြီးမှာဒီနှစ်ခုလွှမ်းမိုးထားရင်လူတွေရဲ့စိတ်ဟာအမြဲတမ်း နောက်ကျူသွားစီတယ်เนาะတရားစကားနဲ့ပြောမှာဆိုအဲ့ဒီတရားတွေကိုတရားညစ်ပတ်တယ်လို့ခေါ်တယ်ဘာလို့ခေါ်တော့တရားညစ်ပတ်တယ်ဒီအဝိဇ္ဇာဆိုတဲ့မောဟတဏှာဆိုတဲ့လောဘသူတို့ဥဆိုင်လို့ရှိရင်ဒီစိတ်တွေဟာစိတ်ကောင်းစိတ်တန်ဖြစ်ကိုမဖြစ်တော့ဘူးအဲ့ဒါစိတ်ညစ်စိတ်နှွမ်းနေဖြစ်စီလို့ညစ်ပတ်တော့တရားစိတ်ကိုညင်နှွမ်းစီတော့တရားမလို့သူကိလေသာလို့ခေါ်တယ် ဘာလို့ခေါ်တော့ကိလေသာဘုသူလဲအဝိဇ္ဇာနဲ့တဏ္ဏเนาะသူတို့ဒီထဲမှာတော့ပါတဲ့နေတူတယ်เนาะသမုဒိယတဏ္ဏလွန်လေပြီးတော့ကာလဟိုးအပြင်အဆက်ကကိလေသာဝတ်သုံးပါလို့ခေါ်တယ်အဝိဇ္ဇာရဲ့တဏ္ဏဥပါဒံစရာရှိသေးတယ်ဗျာเนาะသူတို့ဥပါဒံစရာလိုခြင်းမှုပြင်းထန်သွားတဲ့အခါပဲเนาะဒီသူ့မူရင်းစကားလုံးကတဏ္ဏကို သူ့အတိပ္ပယ်ရဆိုတိရှနာဆာလောင်ခြင်းလို့တိပ္ပယ်ရတယ်တဏ္ဏကိုဆာလောင်တာဟုတ်တယ်ဒီအိန္ဒိယကအကျန်တက်လိုင်ကိုမှာပရိသတ်သုံးဘတ်ကိုရှေးခေတ်ကမော်ဒန်နဲ့ရုပ်ပြထားတဲ့ခါကျမှာဒီကမှာတဏ္ဏကိုစိတ်ကြောင်းသားတယောက်ကသိရချောက်လေးတွေကိုသွားပြီးတော့ကောက်ပြီးတော့စားနေတဲ့ပုံနဲ့ပြတယ်ဘာလို့လဲဆိုတော့ဆာလွန်းလို့မနေနေတဲ့က အစာပြလို့ပညာသိရချောက်ကုန်တော့စားတယ်အဲ့ဒါတရုပ်ဖော်ထားတယ်တဘောကတဏ္ဍာဆာရတဲ့ဘောဘာစားဆိုအာယုံစားတာအဲ့ဒါစာယုံစားတဲ့အဆင့်ကိုတဏ္ဍာခေါ်တယ်အစာလွန်သွားပြီးငတ်တာကြသွားပြီဆိုရင်တော့ဥပါဒာဖြစ်သွားတယ်အဲ့ဘာထုလဲဆိုစာရင်ဟန်ဆောင်နေနေငတ်ရင်ဟာမဆောင်နိုင်ဘူးเนาะပမာစကားမှာငတ်မရှိဘူးဘာလဲကြိုက်မရှိ ငိုင်းမရှက်ဟိုဟာငတ်မရှက်ဖြစ်မှာငိုင်းမရှက်လို့သွားမလို့နဲ့ငိုင်းမရှက်တာဆိုရင်ဒီပိဿတရားမှာဖြစ်မှာမဟုတ်ဘူးနော်တဖြည်းဖြည်းငိုင်းငယ်ငယ်လာတော့เนาะငိုင်းမရှက်တာမဟုတ်ပါတော့ငတ်ငိုင်းရှက်အောင်မှမသိဘူးလူကုန်တိတ်ခါကိုမထိနိုင်တော့ဘူးခုနကမတရားဒီပစ္စည်းတရားဒီပစ္စည်းရဖို့ပဲအရေးကြီးတာမျိုးဖြစ်သွားနိုင်တယ်လို့ပြောရနော်အဲ့တော့တဏှာအရင်စားပဲမလို့ပရိသတ်သုံးပါတော့အ
Eri dia aci kan lebih sen. Ramai yang tanda ni mah, maya mana lepas dua jilid tu, wul lekor. Bangun itu kiri dah, wul lekor apa biasa? Ni nanti nara wajan eh, tenar apa biasa? Biar no wajan tenar, ubah le. Eri aci kan, cawam lambu jia. Eri dia tumbah be, wajan tenar ubah le. Toto ubah dah ha, tenar ye amibat kuwe molo. Ugamnya ke, wajan eh, tenar lo. Adi kiri dah wul, luar mulai de, dua jauh ni. Kuna tengkar aja, jero purujin eh, kudo kani, pula be. Tanah jauh ni juga dah be, juga jauh, dijarah lo. Agu, duga di lubang bawa, kudo kansi tu niada, siapa si dia sura lubang o jauh ni ada, thapa pin kudo o juga, juga dah lo dijarah. No, tado, adi juga de kudo kani de. Kili tahu makin ni apa jauh, yuyu kama pihu, kama uo pih dale, apa pih? Kama uo pih. Uo sura, uo sura lezi dade, layda de, no, leda de, leda. Ero kanga, aku tu kanga uo pih thara, jero pura badaria ni neta bawa balu ya, no, dekhan le, drawan le diko. Na anjing anjing ambil anlu berdiri, udah ada dia lu biar no. Aku tu kena udah ada dia lu tina. Kudu kena. Kamu udah pihdaya, udah mana? No. Balu kamu udah pihdaya sih. Kili tahu makin lu. Pama kini lu. Kili tahu udah malah anezum. Di luar anezum, anezum. Kili tahu apa tu? Tena no. Balai. Awak jangan rasa ini nak gue mabe,
Tegar na luar lelau ni ada baca nasi. Tena jam, no, uzur no dalam yo makan nasi orang ibu orang. Ngaruh ni ya ika ba. Tena usu di, tena siya, menida, puega seya di. Luar lelau ni jadi sa. Tena ya kain si aja. Dugo, syafu ibu dia, sedan ni ada. Tahu la? Adi, tena sura kili tahu makin ni, tuai de, melu de kudu di, kudu kan tan tan lima pihu. Papiro, kama wapita, papiro, kama wapita re, uzin uzin naji, launo re barmi pi de sura le baru naro, kudu launa be, no, balo naro, kudu, turu lau dale kudu babe, turu lau dale, kudu be, turu lau de kudu gar jaro, kudu kan yu yu le mabu, kama wapita re, launo re biure kudu jaro, balo kole, barmi lu kole. Parami sura, permana bawa parami. Amienzo sura logi nego londoare, ria pogure senti, yau tuazilo. Loga rea ayun de lumia de, logo rasre neba ayungu, ayubu ne de sen, yau si jang taupan pilo du balagono, parami loko. Duroku du jana, parami loko re. Duroku du ria, kama wopye de. Duroku dua, u. Jadi kudu kudu terus salur orang hutan ni tidak, wujud milik kanu korang apa, kama wujudan. Oh, lawan orang jurek kan jadi, wujudan ni tidak, wujud yang agam milik tu jangan tu, barmilo korang itu, apa lo barmi piala, lo piala lawan jurek kudu kah, piala piang korang, tanjung makan orang siapa jirah le tenggal esir, loka kundi. Sisi mepe, tada alu kan yudu da, chanda zi jau nge nya shang, alang doro dana maare. Dana ka sabi olay pabia, parmi sevara ma asa zomu lu, tuta dana pibi, tila pibi, alang doro pibi miya kudu manda miya alu piora no. Loka gongteng sisi mepe de. Ika mu jang loka re ma, palo gongteng ni ya palo ilo le, mababu. Lagi ada macam kaum yang mau baru mula dah mahu, saya mau terus jenis logo dulu ni dah mahu, lupa jalan, wah, lagi aku sisi macam, lagi kau jual sendal itu, yang lalu down down mula, mabu, aisyah kalau ni, ngada naya amai makan mahu lupa jalan, lagi aku ni sisi macam, so lah, ngaji lekuk tu di, tenar so lekiri tahu, malu malu le, leri siapa itu mau ngada, wah. Tena sura kile dawo luleje masibu luleje masido ya kile da asi shwe kendore lumyamu go udi da kudo pilo du parami lo kore lada kudin sisi mape de tapi bahadre pilo su tata lu kan yudu da chanda si jo tapi da chanda bupe de pare tapi da chanda bupe eti macero boda bata wuni Biologu mpidore kisa chongwara rabia. No? Biologa baduwa jau dumbi, balo nao juro matibu. Dana baduwa piu marong lo mirai. Kudwe. Kada ngasara lepo lo. Dila sa ho? Baduwa sa maro sui. Kudwe. Toto, payanga, putu sino omadako, putu sini ayu lo piura. Diniya jano teho da ku lo. Balo sro, kuwa, Ia je biar bahawa tu sahaja. Nampak nampak bersih juga lah. Biar mana masih aku biar no. Jadi lulu juga. Jui jua dah jadi. Masih sama jago jui jua dah. Dah lihat dah nenek sebenarnya. Selalu ni lama tu. No. Boleh baca ni le. Balol lo. Nampak nampak bersih juga tu. Nenek mana masih aku. Adi jui jua dah jine. Kedahana biar deh. Di lama biar deh. Tetapi memang tu udah biar macam tu. Kau tu. Ia je kan nampak aku. Biar lo. Kau. Kod dua sahaja sekali kan, pali lini ni ni, jadi pemalu semua, pemampi dalu ni ni, kenapa sekali tu walau sama, dia bega bau deh. Jadi yang kod dua sahaja malu biar yang bau pun oh, kenapa sekali tu walau kod dua sahaja ada jauh dua lupa lah, faham belum? Ada. Dan aku tu walau ada jauh dua, di laku tu walau ada jauh dua, sahnya ada lupa ada sini, ada jauh dua lupa, faham dua malay sini, ada dua mah, you, tapi minat iya jaga panas lor.
Neighbor. Neighbors are Ada the Marie Tamala, Nada the Marie Tamala. Nada the Maro da, Twago and Yakuishido, Nebango, you may be Ada Ajo, my joke, Dana Bubai. They love you by E. But lonely of Jurano, got a banding of Joe Baby, a little big air, take to go morning. No, Yakani Ladra. When never got young little about my matine, Petoma Yahoo. Well, go be Laria banding of Joe Baby. Well, Nibanga, another dama, Dila, Yama. Another nephew than Nibango. Pazaka, Jijo, me, Jiwe Jaga, Adajo, General Udwe, General Udwe, Ella Lota, no, the Mamavi Mara Dimara Majono. Come a character, Yana, Lu, and Lucanabo, Yure, I don't know the jambio. Men no yalo. Hobogori, Malay Mulu. Nose on ya, genomia, jumio, nose ola body, come out of your vida. No, the whole genomia, jumio, nose ola. Era, go on, my yaman in it. Eh, nose a little by genomia, jumio. You don't do real, like genoro, jumio, layaba, umekmia, but a whole ada joe, the lucane, the other little ada joe, the lucane, other babile. I do that in your to do where Lure Lua, Ure Lua, Litware Lua, Chisum as the Tobula Lure Lua. Partu as it? I do, and I do ye be the Nibango, your baby, the Bija, you know. Doom Nibla, Valor, the Nibanga, Ananda, the Mazola Yonina, Nibanga, Ananda Neji. No, I, Ananda would eat a job in my. ตะเกเลุ่นน่ะอัตตตาเลยไปแล้วไม่ပြောလို့ပါဘူးတော်တော်တန်တော်လာရှောက်ညံကောင်းနေလို့ဆိုရင်သူလည်းပဲနိဗ္ဗာန်ကြောပြီးပြီတဲ့ထဲမှာပါတယ်ဒါဥစ္စာအဲ့ဒါ၄စဉ်းစားစစ်ချင်တာเนาะသူတို့ပြီးခဲ့ရတာတော်တော်မောလာပြီဗျာเนาะဌာနကုသိုလ်ဆိုလည်းချွေးနေစားတဝက်ကြောကြောဒါဒီမဲ့ဆိုရင်တော်ရည်တဲ့ပမာကြီးမဲ့ဆိုလို့ရှိရင်အလူတမျှလူကြတူငါကလည်းပါသေးတာမထဲမရဘူးဆိုတာဒီเนาะအဲ့
mare wizai ngalu jenis retenai tineku ya leche ya jadi ni bangu udu ya suime degai biro jokai mido biro da eda betulan leza leza wizai leza leza biar mian leza leza eda ada ni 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 da biro leza piago yonglo biro me wizai ko lemlo ni ni kan piaga paneng udu biro de tapi memang itu cerita ada anada neji, piang ram jauh la, jauh le, era memang jadi apa baru? Ada ngadwe ngadwe, lalu lalu lembu gula, lady cara iya jauh le, ye saja siapa awasan sendiri le, no, sah sah je no, ni benda tak bersih, hodu, masuk sahul dia le, nalu daru kosya, papa ye le, ayah nau, aje mialah ni bengong mayau de, tu mialah dandra nai. Jadi ada si dia nak kalau kerja macam apa mana dah dorong sana ada dan lagi siapa ada orang mah puri dati puri ramalan bapa no, tu sebab macam siapa ini siapa itu, ha, how deh lo, di luar lubio ngah ye zecha piya macam ye zecha lah, gu kala yau ni lo, tadi kan lemah thora suhi, ha, ngah ramah bi, walau tu lo down lah le, bebek ada suje, ni apa kan? Telah wen lo, telo down aji. Di kemian maya gitu, no, daya le ya maharo, mau, pasu aduh ah, tersuh net le tu, sangat mialu ne, no, di bama bima suin no, jero nebian lo biru luri, lati yang naseru, suin nama, madia gombong biya, amya jiza, widma loba tuh su gombong biar le no. Dan nasi yang saya nong lagi aduh down aku tu so konsu tu aku jero asap awam pelaroh tapi ni si biro down lah ha tu so konsu aku kau nong wasa yang dekau ni lama mampu ada jadi ngah amak amalah lo no ada lepas kau ni
ตัวบ้าละไอ้หลุดเพชรโหลเลยเลยเสียเลยว่ากูดูดิจองชิดกองเลยเด้จองชิดเด้อเสียสกาก็กูนอกบ้านหลุมมาตีปุ๊เนาะอุซึนโหลชี้อ่ะพ่อพี่เจ้านี่มาเต็มเต็มหมูนี่น่ะตะตั้นเต็มหมูนี่น่ะซาอีอ่ะล่ะเปียมีเต็มเนี่ยไอ้มากางหมูซันเนี่ยไอ้มาจองชิดละหลุดสิไอ้สะลงเนี่ยเปียตัวละพัดละโหมไม่อ่ะเราบาริมังโหมาตีเราเดี๋ยวเช้าเลยเลยอีก็จองชิดโหลโหลเป้เป้ปอกหลุไปโหลเปียวเลย กูตัวเดียวจำผิดแต่ตัวปุ่งเบี้ยปั้มเบี้ยนี่เพี้ยก่อนนะเนาะบาปเพี้ยกันนะอดีตกันเนาะเจ้ามาหลามุจิมาเกินเอาเนาะบาหมาหมุนเนาะการเนาะก้าวเนี่ยเจ้างาหมาลาวบาลูกเจ้ามาหลาตรงสิโอ้ยจ้ะแต่หน้าบ่เบี้ยอายะเท่นั้นเบี้ยไม่สิโก้โก้ส่งมาบ่สิทุกต้องยาลุนลุนเจ้ามาหลาหลาลุตบ่เบาถ่านเนาะบาลูกเนาะเจ้ายาลุนลุนบาลูกเจ้ามาหลาตา ไอ้การที่เราเล่าทุบไปยาสิเดียเปียงยาอะไรมาเปิดเนี่ยบัตรกันตองไปแล้วจุดเด่นขนาดเนาะแล้วก็กูดูกูตั้งบุพเพเปิดอ่ะแต่การที่เราเปียอะไรก็อีกการที่เปียสีตุ้มยาโก้เปียอะไรฮอบโก้อัลลูกันโก้ยาตัวละวันยาวเลยยาเดือดสิงกางอะไรก้าวหนึ่งมาแล้วอีก้ามูจาวเบเบก้าทศเจนยาเบก้าแล้วยาเลยยาละมาเปิดเนี่ยบัตรเนี่ยโลโก้เสียบีดาวยินดาวยินกูกันกูเพียเปิดอ่ะเนาะ รู้ได้บ้างไงพี่รออ๋อรู้แต่มาอสุนแต่มาพี่กันนี่พี่รอบ้าพี่รออ๋อดาวแต่มาพี่ตัวอ๋อดาวมายูยูคงได้การสิจิตดาวนามาบุบ้ารออ๋อดูจีสวะอายะเทมากงด้วยสุมยาจีนั่นลูกพี่ขานรอดอ๋อสาบอ๋อยาสวะบ้ารอดูจะสู้เจ้ยวีจะเล่วิญญาณบาลอีเอริฮากูเอร่าตัวดีเรนอดาลูจินลูจีเนาะสุดสุดอันเดียวเลย แล้วก็กงได้ไม่รู้สุดาดีเลยสิเดี๋ยวพ่อแม่พี่บ้านอุ้ยรู้อันยาใจสิเดี๋ยวกูใช้มาส่วนก็ไปบอกอยู่ว่าลูกยาเรามาลูกวิสุยตั้งเสียงอยู่ด่าเราซึ่งมาตั้งเสียงกองเราลูกเสียงเราจะชอบกองเลยอันนั้นดีลูกนั่นด้วยไปด้วยไอ้พวกเรียนยาอีเราจะตอบว่าตอบว่ากงว่าเย็บว่าขวดอันนี้ใจอาดูลูกอ่ะว่าดาวอาลูกในยอดเลยส่วนงาลูกอ่ะ จะอุ้ยเนี่ยเขียนในกายเดียวสุดเดี๋ยวเราสิบวันสิได้เดี๋ยวเราสิบวันสิได้เดี๋ยวเราเสียมีมีอันลูกก็ลูกบีสิบวันสิได้แต่มาลงงานเลี้ยงยานเองสิบด้วยปริการใส่ท้องนะอะไรที่เรามาสู้ตัวตัวมาตัวแค่พิเศษเชียร์ลูกก็ปริการใส่ท้องรีมันเลยลูกตัวเวียไหมเสียอีกดีดีใจยามันเลยอ่ะปองชาวบ้านเลยอะไรประมาณง่ายขนาดทัศน์ตีง่ายสิมาปั้มสูมันเลยพิเศษยามอะไรกูย้อนอะไรที่เราอยากอยากจะตบหัวจ่าเราไป คนเนี่ยตัวบาลูเราตัวหัวมือมีเนี่ยตัวเราตัวเราเนี่ยหัวมันเนี่ยเนี่ยลุยมือมือดำแบบผู้นี่ยังตัวเนี่ยมือเราละฮะตัวเองอะไรมาเบียวไหนผู้เส้นเบียวบอกว่าเนี่ยเส้นเบียวเนี่ยยามมาไปแค่ยี่แกอารมณ์นึกว่าสั่งเจนี่เนี่ยลูกบ้านสั่งเจนเราเนี่ยเส้นแค่จะไปกันไหนบ้างกองเนี่ยพี่อ่ะไปขายยาวหนาลูกจะไปกันที่เว้ยนั่นสิละเอาน่ะสั่งเจนหาบ่ลูกอ่ะเส้นกว่าจะเลยเลยเส้นเงยอยู่ดิ ไอ้ยาเนี่ยมันสั่งเจ้าถ้าด้วยเพื่อพี่อะไรเขาไปรู้อ่ะไปที่เราเว็บอีกว่าเสียใจทั้งเว้ยเลยเจ้าลูกว่าเป็นนักการเมืองเออเออเราทำเว้ยดีแล้วก็ด้วยเพื่อเด็กตุ้นนั่นนี่ยาตัวสามลูกเด็ดพี่เราเออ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 เ
တူတူပါပဲသူလည်းမကွေးတိုင်းမယ်လေအဲ့လိုတွေဖြစ်ကုန်ပြီလို့ဒီလိုတွေအလှူတွေကိုတပည့်တော်ကတရားဟောရတော့မယ်ဆိုတော့တရားလည်းအနုမောဒနာစကားဆိုတာဝမ်းမြောက်အောင်ဟောရမှာလို့သူတို့အဲ့ဒါကိုဝမ်းမြောက်အောင်ဟောပြရင်လည်းပဲရှေ့ဆက်ပြီးတော့ရားတဲ့ကဘုန်းကြီးတွေဘက်ကကြည့်ရင်တော့ဝမ်းမြောက်စရာပေါ့လေလို့အသားကောင်းကောင်းတရားတိရစ္ဆာန်တွေဘက်ကကြည့်ရင်တော့တဲမသက်တာဘူးအသေးကတော်တော်များနာလို့အဲ့ဒါဘယ်လိုဟောရမှန်းကိုမသိဘူးလို့အဲ့လိုပြောတယ်အဲ့ဒီမှာရောနေမှာအဲ့ဒီဆရာတော်ကြီးတပါဦးစင်းတော့မပြောဟာဒီပြည့်လို့နေမှာအဲ့ဒီဆရာတော်ကြီးအဲ့လိုတိအလှူမျိုးကိုတရားဟောကောင်းတဲ့ဆရာတော်ကြီးတယ်တိုးရဆရာကြီးတနေ့လုံးလေးစားတာလေအဲ့ဆရာတော်ကြီးတက်တော်80လောက်တော်တယ်မှာတရားထိုင်နေဒါကတော့ဆရာကြီးကဘိုက်နာတာဘာမှကိုမစားနိုင်ဘူးအဲ့လိုဖြစ်တော့စွန့်သားဘူးတော့ကျောင်းကကမစားနိုင်တော့ပါဘူးဘိုက်နိုင်လို့ဘယ်တိုင်းက
ก็ไปเนี่ยยีนะประมาณเสียข้อละนะบ่ข้อละประมาณเสียสิบอยู่ฮ่าเสียดอกเสียดอกว่าเนี่ยนี่สามสิบเป็นเนี่ยไปยี่อ๋อยู่บ้านอยู่เนี่ยด่าลีบูท่าละเรื่อยมาเลยจังเลยเอาเบลล์ล้มเลยแบบเลยอ่ะเส้นโนชาเส้นโนเนี่ยสันเนี่ยเส้นโนจงเลี้ยเชียบอยู่ดอกมันเนี่ยส่งมันกับไปอะไรเปล่าไหมทุกทุกสิ่งเลยเลยจังเลยก็ดาวอยู่บีดอกส่งกันเด้อเลยเส้นโนส่วนเลย เนี่ยทำมาที่มาเสกันโน้ทำมาสิบุนอ่ะแล้วเสกด่าเลยเดี๋ยวมวยลายไปส่วนตัวอะไรก็เสกุลยิ้มตัวเองบุเสกด่าเลยเดี๋ยวขอตัวเองขี้เพี้ยมาเจนนี่เข้ามาแล้วมาเดือดเสวยจังเสวยแล้วจะเอ็งช้างกันละเสกมีเอรีกูตัวแรกทัวร์จังเอ้ยเสกมีเอรีฮะเสกจังนั้นนั่นเนี่ยตลอดไปยาวตัวก็เลยมาสู้ตัวเนี่ยโน้เอาท่าละโน้ตินท่าเลยก่อนเลยพอตัวมันเนี่ยลูกก็มีเอาเอ็งพยายามอย่างเงี้ย ไปเสียงอะไรมาดีอะดูมีเนี่ยดูกรีดันดีเลยแต่ดูกรีดูเรียบร้อยแบบสู้ระมัดเลยบุเส้นหนุนยี่จีน่ะอันที่เจ้ามาเพราะว่าดูด้านสู้บีสู้บีเราเส้นมาโน้ชาไรลูจรอเลยด้านเรียบเชียงสู้บีสู้ไอ้มาเดินเว้ยบีเราสวยจ้าละโน้ยเดียร์ว่าเบอร์ที่รอบมาตัวเองเลยจีเดียดูด้านยาบ้านเนี่ยเบอร์เส้นมาเลยดีละบุนั่นจะต้องจะสวยบีฮะงาดามบ่ผู้ดีเปียงอ่างตัวเปียงนอดนอดก็ไม่เอา เออเนี่ยสลิงก์ก็ลองนั่งเจียมาเส้นหัวเลยตะขันยี่เออลูกมีอะไรเนี่ยกับเราตัวเล็บเยอะเลยเส้นหัวไปลูกตัวมาแค่แค่เนี่ยกันจะเอาบ่เลยเออเสียเลยเยอะเลยเออเออไม่เป็นไรดันเนี่ยตั้งแต่เราเจอจะตั้งแต่เวลาที่เราเยอะกันเปล่าตัวเราเสียเลยแก่เมื่อแค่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 เสียเลยเป็นมันเนี่ยงานเลยเยอะกันเปล่าบีเดี๋ยวจะยูยูสามยุสูงเมื่อ การดูเส้นหนูมันเร็วเนี่ยสิเหรอทำไมเนี่ยพงศ์ดูการดูตอนนี้จะเลยสิ่งนี้ดูแต่เนี่ยพงศ์น่าสงเส้นหนูส่วนน่าสงการมาสิเลยที่อนุโมทนาเดียร์เลยน่าจะรู้เองดูเองน่าเองเชื่อมารู้ว่าขอบีรู้เนี่ยพงศ์ตอนนี้เราก็พยายามจะพยายามสิเหรอเอ๊ะก็บอกว่าเสียเราเล็กขนาดนั้นจะรู้แล้วจะสงการสร้างต่อไปรู้แกปีบีกว่าสิเสียเราอนุโมทนาเดียร์เลยชิมยังมาองค์พยายามสิเอ๊ะเมื่อไงเลน่าอยากกับพี่ท่า งานยกับเจ้าสิจริงๆแล้วไม่เส้นเดียวส่วนจุดสั้นเฉพาะกัดเดมหน้าแต่มาเข้าบาร์เลยเปล่าเอ้ยกูงานยกับเจ้าไปเลยกว่าอะไรวันตาบอสุแต่มาเสียงยกับเจ้าเลยวันตาบาร์เลยเปล่าที่พี่รู้วันตาอย่างอ่อนเลยที่พี่รู้เลยอนุโมทนาเดียวเข้าบ้าอ่อนสิเอ้ยงานเขาทำเปล่าไม่ติดใจจานตัวเลยไม่รู้เปล่าเนาะถ้าเป็นสิ่งที่จำเนี่ยเขาทำเปล่าไปเอ้ยมาเสียงยังเขาเลยไม่ดีกันสิ ก็เสียงแต่มาอยากกันเปล่าเยอะด้วยตุ้มยาสูบเหม็นดูมยาโก้มันจะดูเยอะไปด้วยเยอะไปด้วยจู่ๆชาวบ้านก็อะไรอีกคำพูดว่างานอยากกันเปล่าดีไม่เวลาไม่คุยไม่เลยเนาะถ้าดูว่าเราเวลาไม่คุยไม่เลยว่าสิ่งที่แบบว่านะแต่กูน่ารู้ประเด็นอะไรว่าเปล่าว่าสิ่งใหญ่ๆเนี่ยสิเนาะเวลาอยู่เนี่ยตีมาบ่พงอะไรห้องแม่สิ่งไอ้เสียเราอยู่ห้องนี้สิ ไม่รู้อะไรรู้ได้เราจะรู้รู้ยันได้ยังนี่กองกองยาบีกองกองตายยาดีไม่รู้มุกชาอวดดียอมอยู่ยี่มันเลยแบบหัวมาไอ้เราแกนี่ที่เด็กสีดาบ่เนาะทำไมที่เด็กที่มาไอ้เราดำมาสู้ที่อยู่ตัวอ่ะดาวงาเนาะชอบดีละมาชอบดีบุเออพี่ยังก็ลองอ่ะงาไปทำมาไม่ดาวลองกันกองดีสีสิงเลยมาเพื่อบุไปแล้วตัดแต่รู้ ข้างด้านสิจ้าลูกเรื่องปกติข้างด้านบุษเรียยืดเจ็บเบยยืดเจ็บเนี่ยพิวเกลือเลยน่ากูดูรีการ์ดว่าปารมีพี่เด็กว่ามาพี่ผู้แต่ยาวน่าสมมาว่ากันยังในบางวันมาพี่ด่าเลยพี่ยาวน้อยเนี่ยกูดูว่าการกังดูอาจารย์เลยน่าน่าเลยสวยนะมาอาจารย์มาลามัวเอาไว้จานเนี่ยแต่นั่นนักขุ่นเสียเถอะแต่ว่าดอกหลานนะพ่อเนาะหลงหลงหลานมาผู้ อาจารย์เราอันนี้มาทบบ่เปล่าต้องได้ยินมาบ่เราลู่ว่าลู่เนี่ยดูเรียบ่เนาะเจ้าเลยลู่ก็ลู่เนี่ยดูอันเลวเนาะอาจารย์เนี่ยลงลงมาลาวสวยงามอาจารย์เนี่ยอยู่สูเลยคุณน่ะต้องนอนยันลงลาดาเยอะเนาะยอดตัวมันรู้เนาะเทน่าเทน่าไปเลยยอดเราปลาเดี๋ยวจะด่านาก็ไม่ต้องจับอยู่มาเนาะเฮ้ยตุ้มยันตั้งแต่ลู่ขันยุตตาฉันตาสีจ้าเลยตุ้มยันฉันตาบุ ถ้าไม่ตุ้มยันฉันตาบุลุยันที่พี่รู้ป่ะจู้สิเดียวสิเอ้าจริงจริงไหมเนาะ
နိဗ္ဗာန်ဆိုတာအနတ္တနေကိုယ်ကအတ္တမှာအတ္တအတ္တနေအနတ္တချားရဲမှာခေါင်းပန်းနံလို့နှလုံးများချားကန်နေမိမိရာတခုရှိရတယ်အဲ့ဒါပါဆိုပြအတ္တနေအနတ္တကိုကုကျင်ပါပြအဲ့ဒီငါမငါလို့ဆိုရဲအတ္တတွေကိုပြနေတယ်မှာဖြန့်ပြတယ်ဒါကြောင့်၄သိချင်းကဘာသိချားရဲဆိုတာလေအဲ့ဒီအတ္တတွေကိုဖြန့်လာပါတော့ ပရဏိရေမှာဖြန့်ပိုက်တာနောက်ဆုံးငါအတွက်ဆိုတာငါအသက်ငါအသက်ရှင်နေငါတိငါနာငါသားငါမြားငါအသက်ဆိုတာအထိကောင်းမဆွဲလန့်တော့ဘူးအတ္တအဲ့လောက်ပါသွားပြီဆိုတာဘာရမီပြည့်သွားတယ်ခွေတော့ဒါကြောင့်နောက်ဆုံးဘုရားမှာစကြဝဠာမင်းဖြစ်မယ်ပဲပြောပြောရတော်ရာမီးပြားမှာထင်းညွန့်နန်းလျာဟိုစကြဝဠာမင်းအင်္ဂါနဲ့ပြည့်စုံသောသာယရဏလေးဝေဖွားပါကြောင့်မတော်တော်ဟုတ်တင်တင်ဖျားလောက်မှာလက်ကို မကြည့်တော့ဘူးခုမှထပြီးတော့စိတ်ကူပေါက်လို့လောက်တာမဟုတ်ဘူးနော်အဲ့ဒါကြည့်ပြီးတော့တခါကြီးတွေဦးကျော်ညံ့ညံ့လုပ်ပြီးတော့တကယ်နင်းတို့ထားခွင့်ဆိုထွက်မလာနဲ့ဒါလေးသိချင်းကဘာသိရင်လေ့ကျင့်နေတာအဲ့ဒါလေပရနေတဲ့မှာအဲ့ဒါလေးပါပါတစားချင်းတစားချင်းထုတ်ခဲတာကိုအဲ့ဒါသဘောပေါက်အောင်မယ်နားလားခုကြမှာတို့ကဖြန့်လန်းကနေပြီးလို့ဆိုတော့လဲဖြတ်တယ်မလုံးနဲ့လွတ်အောင်မယုံနိုင်ကျိုးကပ
Amen.